ကျွန်တော် right click နှိပ်မယ်ဆိုရင် desktop ပေါ်မှာလွတ်နေတဲ့နေရာမှာနှိပ်ရင် menu ကတစ်မျိုးထွက်မယ်တကယ်လို့ file နဲ့ folder တွေပေါ်မှာနှိပ်တယ်ဆိုရင်တစ်မျိုးပေါ့နော်ဒါတစ်ခုနဲ့တစ်ခုကမတူပါဘူးတကယ်လို့လွတ်နေတဲ့နေရာမှာဒီ desktop ပေါ်မှာနှိပ်မယ်ဆိုရင် view ကကြတော့ဒီမှာရှိတဲ့ icon တွေ program icon တွေရဲ့အရွယ်ပေါ့နော် media icon ရှိမယ် small icon ဆိုရင် icon အသေးလေးဖြစ်သွားမှာပေါ့နော်ဒီကနေပြီးမှ media icon large icon ဆိုရင် icon အကြီးကြီးဖြစ်သွားမယ် icon ရဲ့အရွယ်ကိုကိုကြိုက်တဲ့အရွယ်ပြောင်းလို့ရပါတယ်ဒီ view ရဲ့အောက်ထဲမှာ auto arrange ဆိုတာရှိရဲauto arrange ကကြတော့ကျွန်တော် file ကိုရွှေ့တယ်ဆိုရင်သူက auto အလိုလိုပြန်စီဝေးတာပေါ့နော်ဒီဟာကိုနှိပ်ထားလို့ရတယ်တကယ်လို့ဒီဟာမနှိပ်ထားဘူးပြန်စီရှင်တယ်ဆိုရင်တော့ sort by ဆိုပြီးမှ name ဆိုရင်နာမည်နဲ့စီတယ် size ဆိုရင်အရွယ်နဲ့စီတယ် type ဆိုရင်အမျိုးအစားနဲ့စီတယ် date ဆိုရင်ရက်စွဲနဲ့စီတယ်ကိုစီခြင်းတဲ့ပုံစံအတိုင်းရွေးလိုက်ရင်သူပြန်စီသွားပါလိမ့်မယ် sort by refresh ကတော့အရင်ကသုံးထားတဲ့အလုပ်လုပ်ထားတာမပြီးသေးတဲ့ဟာမျိုးတွေကိုပြန်ပြီးတော့မတုံးချင်တော့ဆိုရင် refresh ပြန်လုပ်လို့ရပါတယ်အကယ်၍ဒီ programming software တွေ file တွေပေါ်မှာနှိပ်မယ်ဆိုရင်ဖွင့်တယ်ဆိုရင် right click နဲ့ open preview ဆိုရင်ဓာတ်ပုံတွေမှာကြည့်ရင် preview နဲ့ကြည့်လို့ရတယ်print တွေပါတခါတည်းလုပ်လို့ရမယ်တကယ်လို့တချင်းတွေပါတွေဆိုရင်လည်းဒီမှာ player တွေပါရှိရင်တခါတည်းဖွင့်လို့ရမယ်ပေါ့နော်ဒီမှာ cut copy paste လုပ်တာတွေရှိမယ် create shortcut ကတော့နောက်ထပ် shortcut တစ်ခုနောက်ထပ်ပုံရိပ်တစ်ခုထပ်ထွက်တယ်ပေါ့နော် delete ကတော့ဖြတ်တယ်rename ကတော့ဒီ file ကိုနာမည်ပေးမယ်ဆိုရင် rename နှိပ်ပြီးမှနာမည်ရိုက်ထည့်ပြီးမှအနာခောက်လိုက်ဆိုနာမည်ပြောင်းတယ်ပေါ့နော် property ကကြတော့ဒီမှာရှိတဲ့ဒီ file ရဲ့အမျိုးအစားဘယ်နေရာမှာထားလဲ site ကဘယ်လောက်ရှိလဲဘယ်နည်း run လုပ်ထားလဲဆိုတာဒါတွေကြည့်လို့ရပါတယ်သူရဲ့ property ကနေဝင်ကြည့်လို့ရပါတယ်အဲ့ဒါတော့ right click ကနေ property ကနေသုံးလို့ရပါတယ်